Myanma platform ပရိသတ်ကြီး အားလုံးပဲ မင်္ဂလာပါ Myanma platform ပရိသတ်ကြီး အတွက် အခုတင်ဆက်ပေးခြင်းတဲ့ နိုင်ငံတကာ သတင်း အကြောင်းအရာက အသက် 12 နှစ်အရွယ်နဲ့ ကိုယ်တိုင်ကြိုးစားပြီး တန်းကျွယ်တဲ့သေ ဖြစ်လာတဲ့ ဆယ်ကျော်သက် ကောင်းလေးအကြောင်းကို တင်ဆက်ပေးပါမယ် True John Lo Kore Lunga Lee Uha at the Saturn Yue Ma Kurai Josa B. Tanju at the Tate U Pilake Bare Yaku Aka at the Salini Yue Shini B. The Lago Dola the Tang Wing Wing Shakwe Nine B. Pitelu Diavare Christian T. True John Ha at the Salini Ta Shidole Bay Tuha Saisia Shini No Nandu Motivation Speaker Siwai Lunga Shin T. U P. Jawa Chanda Mumyazwa Go Susan Tanai Nelu Junile Tanga Yita Popia Kebare သူရဲ့ပထမဆုံးစာအုပ်ဖြစ်တဲ့သဝင်းဝင်းသိန်းကိုရေးသားချိန်ရှင်းနေသားအရွယ်မှာဖြစ်ပြီးတာမန်ចောင်းသားလေးဘဝကနေတန်းကျွယ်တဲ့တထေးတူအဖြစ်ကိုရိုင်းစူးစမ်းရင်းဖြစ်လာခဲ့တယ်လို့သိရပါတယ်။သူဟာသူ့တုန်းကအနိုင်ချခံရတဲ့အတွေ့အကြုံတွေအကြောင်းပါဝင်တဲ့စာအုပ်နဲ့အလားတူအခြေအနေမျိုးမှာရင်ဆိုင်ကြုံတွေ့နေရတဲ့အခြားကလေးတွေကိုကူညီနိုင်လိမ့်မယ်လို့မျှော်လင့်ခဲ့ပါတယ်။ မိခင်ဖြစ်သူဂျာနယ်ရဲ့အခုအညီနဲ့၎င်းစာအုပ်ကိုဖျန့်ချီခဲ့ပြီးထုတ်ဝေပြီးရပ်ပေါင်း90အတွင်စာအုပ်ရောင်းရငွေဒေါ်လာ9000ရခဲ့ပြီးစနစ်သားအရွယ်နဲ့အယောင်းရဆုံးစာရေးဆရာဖြစ်လာခဲ့ပါတယ်။ဝင်ငွေတွေကိုတိစောက်ဖို့စိတ်ပိုင်းဖြတ်ထားတဲ့ဂျုံသာအသက် 14 နှစ်ပတ်သက်တဲ့ယူဆတွေကိုနားလည်ဖို့အရန်ငယ်လုံးတယ်လို့ထင်ခဲ့တယ်။ဒါပေမဲ့ကျမစီကိုပြန်လာပြီးစတော့ဈေးကွက်မှာပြောနေကြတဲ့အတုံနှုံဘန်စကားတွေကိုစတင်ပြောဆိုခဲ့တယ်။နောက်ပြီးစတော့ဈေးကွက်ရဲ့ပွဲစားအကောင့်ဖွင့်နိုင်လာလို့မေးခဲ့တယ်အဒီမှာသူကဒါကိုအလေးနက်ထားမှန်ကျမသိလိုက်ပါတယ်လို့မိခင်ဖြစ်သူဂျာနယ်ကပြောပြခဲ့ပါတယ်။ ဒေါ်လာ3000ငွေကြေးရှင်းနှီးမြှုပ်နှံပြီး3နှစ်အတွင်းဒေါ်လာတသန်းထိရရှိလာခဲ့တယ်လို့သိရပါတယ်။ဂျုံးစာတန်းကျွယ်တဲ့အဆင့်ကိုရောက်ရှိလာခဲ့ကဆယ်ကျော်သက်ဘဝနဲ့စီးပွားရေးလောကမှာစွန်းစားမှုတွေယူပြီးသူ့ရဲ့ကြွယ်ဝမှုအတွက်စောင့်ချလုပ်ကိုင်ခဲ့ပါတယ်။ယခုအခါဆယ်ကျော်သက်ဟာတလလရင်ဒေါ်လာ3000ငွေရရှိနေကတာမန်ဆယ်ကျော်သက်တွေနဲ့နှိုင်းရှင်မှာကများစွာထူကြပြီးအံ့အားသင့်
Abi, dollar the town at Tanjo, Tamu Shire, Rulers Nai, dollar the town Shatanjo, Saint C. Tare, Katia Nai a Pawin, a Charles Sinkam, Pisire Gule, where you by Saint Tare Luti Yavare. အသက်40နှစ်နဲ့အောင်မြင်နေတဲ့ဂျုံဆောင်သူ့ရဲ့ရှင်နှီးညွန့်နှံမှုနဲ့ပတ်သက်တဲ့အသိပညာတွေကိုမျှဝေပေးဖို့အွန်လိုင်းမာစတာအတန်းတွေကိုဖွင့်လှစ်ပေးလျက်ရှိပြီးကျေးဇူးလိုတဲ့လူငယ်တွေအတွက်အခွင့်အရေးကောင်းတစ်ခုဖြစ်ပါတယ်။ဂျုံဆောင်နိုင်ငံတကာရဲ့အာရုံစိုက်မှုများစွာကိုရရှိထားပြီးမတူညီတဲ့တိုက်ပွဲ၃ဒိုင်ကပရိသတ်တွေအားစကားပြောဆိုခဲ့ဖို့ပေးလျက်ဖြစ်ကာ၂၀၁၈ခု